李慧娘的，那马子那娘的，那马子那娘说的，宝来皮亚说娘他没不，乌里亚皮亚娘说的，宝路皮亚娘也没不，平安娘说的，宝路皮亚娘也没不，没不。亚他的话我不理，亚他的话我咋拿的的娘能，亚他的话我阿妈我咋拿的的的一点马都叫娘能娘没。娘那出来的都呗，娘出来的都呗，为啥出来的都呗？娘比娘为啥？把你这个啊，娘那路来活的，比娘路来活的，为啥路来活？阿妈我的那个娘。芒果地上过冰呀，芒果地上过围子。哎，你娘哈，啊，芒地的娘哈，啊，牛阿片，过来多。啊，芒地上过娘，娘那，啊，芒地上过冰呀，啊，芒地上过围子。哎，你娘冰呀，围子出来哈，你。老个娘比娘为啥？老个子那娘比娘为啥喽？那没有心。老个子那娘比娘为啥个喽？你啥礼拜过弟弟多大把弟没娘婆娘？哪个没娘婆娘？哪个没娘婆娘？他都没娘婆娘过。哎呀，老个子那娘比娘为啥个？老个娘比娘为啥个喽？不表的娘的呗。哪有不白下的的娘的呗？啊，娘比娘为啥呗？哪有偏向我的啥嘞？娘比娘为啥呗？哪有多也别过边哪里呗？娘比娘为啥呗？哪有多也都看过边哪里？娘比娘为啥？哪有多也哪打过边哪里？娘比娘为啥呗？哪有多也谁别过边哪里？娘比娘为啥呗？哎，那个，啊，闽南嘛，那家比可咯，那不如把不里谁当娘？比谁也不里当娘？妈妈当那娘，屋里也不当娘。平安娘、培养娘、阿里诺娘、内维那娘、母亲都面大娘、不离真卡娘、真卡鲁贝卡娘、努罗玛娘、美娘、婆娘、比索克那娘，哎，娘哈，比索哦，比如印江那些地娘的一样，这样念法。哎，娘生的稀罗，人家好的娘啊，那马达那娘嘛，那不从不，那马达那娘说的。那马子那娘说的白娘那批啊，那马子那娘说的这喇叭怎么？那马子那说的王布那布那阿玛子地，那马子那啊胖胖啊叉叉，东子青青奥美光面阿子娘，你那马子那娘的，我子那啥？那马子那娘个？把我弄到家了，把我查查亲戚家了，把我报名家了。内山开天呐，又帮内山开天呐，乌镇那内山开天呐，林阳内山开天呐，林卡拉内山开天呐，乌阳那内山开天呐，有的工作叫内山，乌镇那的工作叫内山，林阳的工作叫内山，林卡拉的工作叫内山，乌宁的工作叫内山。哎，那个，看那阿爸阿娘，我一天那都看，有的别多叫，工作上别多叫，多着着不？有的别多叫，亲爷的对呀，为了哪里别多叫亲爷的对呀？人家的别多叫亲爷的对呀？人家那的别多叫亲爷的对呀？为人的别多叫亲爷的对呀？哎，那路，我一天那都看。也都叫教师也工作叫亲，哎哒，看那阿爸阿娘，那个有帮阿爸那个提那那的，有的阿母姑婆都叫那的，为了哪里阿母都叫那的，人家的阿母都叫那的，人家的阿母都叫那的，为人的阿母都叫那的，哎哒哈，啊那的娘阿爸，看那阿爸嘛生阿娘。看那阿爸嘛，生阿娘，
မမသနာညာအခုဘုရားဟောကြားတဲ့တရားတော်တိုင်းသမသနာညာဟာယုတ်က၅ညာဝိရဏက၅ညာပညာက၅ညာခန္ဓာ၅ပါးမှာယုတ်မှာယုတ်၌ဒီအနိစ္စညာ၅ပါးယုတ်၌အနိစ္စညာဒုက္ခညာနတ္တညာ၃ပါးဝိရဏ၌၃ပါးပညာ၌၃ပါးသင်္ခါရ၌၃ပါးဝိညာဉ်၌၃ပါးဆိုတော့ပေါင်းလိုက်လို့15ညာပေါ့အဲ့ဒါတွေကစာရဲလာတဲ့အတိုင်းပေါ့သုံးသတ္တကိုပြောတာသုံးပြလက္ခဏာသုံးသရသမသနာညာသုံးပြလက္ခဏာဆိုတာခုပြောတဲ့အနိစ္စခေထေနသုံးပြတဲ့ကတခုဒုက္ခဘယထေနသုံးပြတဲ့ကတခုအနတ္တအပါရကထေနသုံးပြတဲ့ကတခုအဲ့ဒါသုံးပြလက္ခဏာဆိုတာဒါပဲ။ဟောယုတ်ဟာပြတ်တသောကြောင့်အိစ္ဆယုတ်တိဆင်းသောကြောင့်အိစ္ဆယုတ်တိငံဖူသောကြောင့်နတ္တဝေဒနာလည်းဒီတိုင်းပဲအဲ့ဒါသုံးပြလက္ခဏာသုံးပြလက္ခဏာသုံးသရသမသနာညာအဲ့ဒါလို့သုံးသတ်တော့သမသနာညာဟာသူ့ကိုကလပသမသနာလို့ဆိုတယ်ကလပသမသနာကလပသမသနာကတော့သမသနာပေါ့ညောသောဘုရားဝါသာကတော့သမသနာပဲသို့သောကျမ်းဂန်ဒီကဒီနေရာမှာသုံးသတ်တဲ့နေရာမှာဤသမသနာဆိုတဲ့အနိစ္စကိုသင်ကျင်တဲ့အခါပွားများတဲ့အခါမှာကလပနီးနဲ့သင်ကျင်ရတယ်ကလပဆိုတာဘာတို့ဖေကလပဆိုတာတစုပေါ့အစုအစုခွဲရစုခေါ်မှုကလပညာတစုချင်းတစုခွဲရထိုင်နာကတစုယတ်တာကတစုဝါတာကတစုအိတ်တာကတစုအဲ့ဒါလိုခွဲရနှုတ်မခွဲလို့ရှိလို့ရှိတခုတည်းဖြစ်နေတခုတည်းဖြစ်နေလို့ရှိအပားတွေရောက်တော့အမားတွေရောက်တော့အပေါက်တွေပါသွားမှာခွဲပြီးကြည့်ရတယ်အဲ့ဒါသုံးညာလက္ခဏာမှာဒီအစုအစုခွဲရစုခေါ်မှုကလာပညာအစုအစုခွဲရအစုအစုခွဲနေတဲ့ပုဂ္ဂိုလ်ဟာဒါဝိပဿနာညာပဲကလာပနာမရူပရိစ္ဆာညာတို့ကပြောခဲ့တယ်ယူပကလာပကအဲ့ဒါကပထဝီအာဘောတိသောဝါယောဝဏခန္ဓာယတဩဇာဆိုတဲ့ဓာတ်စ်ပါပေါင်းထားတာကိုဒါကလာပလို့အခုဒီနေရာမှာကလာပကအဲ့ဒီကလာပမဟုတ်ဘူးခွဲဗာနဲ့ဗာနဲ့ခွဲလေဖြာဆိုမနေ့ကနေဒီခွဲကြည့်မနေ့ကတခြားဒီနေ့တခြားနေ့ဖြစ်ငါတခြားအတိတ်ပြစ္ဆုတ်ပါနာကအတိတ်ဆိုတာပြီးပြီးသားပြစ္ဆုတ်ပါဆိုတာဖြစ်စေအနာကဆိုတာနောင်ဖြစ်မဲ့တရားအဲ့ဒါခွဲကြည့်တာအဲ့လိုခွဲကြည့်တဲ့ပုဂ္ဂိုလ်ဟာဘာပြောက်တယ်လဲဆိုရင်ခွဲကြည့်တဲ့ပုဂ္ဂိုလ်ဟာသမသကလာပသမသနာညာနေတာအစုကိုခွဲ၍ကြည့်သဖြင့်အဟံငါခု၍သဘူဟကဟသဘာဟာနာတခုရေးထင်းနေတဲ့ငါဟူသောအထင်ကြီးကိုဘာဟာနာပျောက်သည်ဟောတိဖြစ်ငါထင်ပျောက်သွားပြီငါထင်နေတာကသူမမြင်လို့ထိုင်သာနဲ့ထသာနဲ့လည်းသူထိုက်၍မကြည့်တတ်တော့ငါပဲသာဝနဲ့ယတ္တာနဲ့ယတ္တာနဲ့သွားပါနဲ့သွားပါတော့မှတလန်းနဲ့တလန်းခွဲမကြည့်တယ်တလန်းနဲ့တလန်းခွဲပြီးမကြည့်တတ်လို့ရှိရင်ဟိုလှမ်းနဲ့ဒီလှမ်းနဲ့အတူတူပဲဟိုလှမ်းနဲ့ဒီလှမ်းနဲ့အတူတူပဲဒီနေ့လုံးလှမ်းနေတဲ့ခြေလှမ်းတွေရာပေါင်းထောင်ပေါင်းများစွာလက်အတူတူပဲအဲ့လိုထင်တယ်အဲ့လိုထင်တဲ့ဥစ္စာဟာဒါဘာခေါ်လဲဆိုရင်ဒါအဟံငါပဲမမငါဥစ္စာပဲအဲ့လိုထင်ပြီးတကလာနေတာကိုအဲ့ဒါမှားတယ်လို့ပြောအပေါင်းစုခွဲရရှုခေါ်မှုကလာပညာခွဲမမရှုလျင်တခုတည်းမြင်ငါပင်ထင်မှားပြန်ခွဲမရှုလို့ရှိရင်တခုတည်းသိနေပဲမြင်နေပဲတဲ့အဲ့ဒါငါလို့ထင်နေမယ်ထင်လဲထင်တာပဲဘာမှဘယ်သူမှသွားမေးကြမယ်ငါထင်နေတာပဲဒါခွဲခွဲဝေကြည့်တဲ့ပုဂ္ဂိုလ်ဟာခွဲကြည့်တဲ့ပုဂ္ဂိုလ်ဟာကြည်တိုင်းကြည်တိုင်းသာငါမထင်ဘူးသူတို့ပဲထင်နေတာ။ဩသူတို့ပဲသူတို့ပဲသူတို့ပဲခွဲမကြည့်လို့ရှိသူတို့ပဲမှားနေမှာ။သူတို့ပဲလွဲနေမှာ။အဲ့လိုမှားနေလွဲနေတော့ဘာများနေတာလဲ။အာမှားနေလွဲနေတာဟာတန်တရာထဲမှာကျိုးနေစီထားတာဘယ်မှမထွက်ရတဲ့အမှားကျို
ြိုကြည့်ဘယ်မှထွက်လို့မရတော့ဒီဒီဟာနဲ့ဇာနဲ့ဖြစ်တာရင်ဒီပြင်ဒါနကုသိုလ်တွေကိုတနေ့တကယ်လူနေပေစေလူသားကလူသားပဲခန္ဓာ၅ပါးကတော့ချီရဲ့ဒီနေ့ကိုတသိန်းသန်းလူနေလေလူသားပဲလူသားကတော့လူသက်ပဲကရပါပဲသူပေစေခန္ဓာ၅ပါးကတော့ငါနဲ့ချီရဲ့နေပါသီလခေါတိနေတသလုံးခေါတိနေခေါတိတဲ့ကုသိုလ်ကတော့ကုသိုလ်တလန်းနဲ့ကြွားမှာပဲကြွားပြီစင်ဒီငါဆိုတဲ့အထင်ပါနဲ့ဒီခန္ဓာ၅ပါးနဲ့တော့တုတ်ရဖွဲ့ရပဲအဲ့ဒီတုတ်ရဖွဲ့နေသမျှကာလပတ်လုံးခန္ဓာ၅ပါးကြီးနဲ့တုတ်ရဖွဲ့နေသမျှကာလပတ်လုံးတော့ဘာဖြစ်မလဲဆိုခံရမှာပဲအခုဇာယတိပရိသေရိအသည့်ဖြစ်ရမှာပဲဒီဒုက္ခကြောက်ပါစေဖေဟာဆိုပြီးကြောက်ပါစေဖြစ်ရမှာပဲ။ဒိဉ္စီဥရမှာပဲ။ကြောက်ပါဖေဟာဖြစ်ဥရမှာပဲ။ကြောက်ကြောက်မကြောက်ကြောက်။မရတိသိရမှာပဲ။ဒီသားပုဂ္ဂိုလ်တွေအကုန်လုံးဘုရုမေမေသိရမှာမင်းမကြောက်ဘူးလား။ဟာသိရမှာတွေကြောက်တာတော့မရှိဘူး။တပည့်တော်ယောဂခံစားနေရတာကအိမ်ကမထွက်ရသေးဘူး။သီတော့တခါတည်းထွက်သွားတော့ယောဂခံစားနေရတာကဘဒကရင်တော်သေးတယ်ကိုသားကိုသမီးကိုပစ္စည်းကိုဥစားနဲ့ကတ်နေရတယ်သိပြီဆိုလို့ရှိရင်ဘာမှကတ်လို့မရတော့အဲ့ဒါမျိုးဆင်းရဲတဲ့မှာဘယ်ဆင်းရဲသည်ကြောက်စရာကောင်းဆုံးလဲဆိုရင်ဓာတိဆင်းရဲတဲ့ဇရာဆင်းရဲဇရာဆင်းရဲတဲ့ဗျာဒိဆင်းရဲဗျာဒိဆင်းရဲတဲ့မရဏဆင်းရဲသည်ကြောက်စရာကောင်းဆုံးပဲမရဏတော့သိခြင်းနဲ့ဩဒရီဒုက္ခကြီးသောဆင်းရဲသည်နာထိမရှိ။သီခြင်းဆင်းရဲတဲ့ကြီးတဲ့ဆင်းရဲဟာလောကမှာဘာမှမရှိတော့ဘူး။အဲ့လိုကြီးတဲ့ဆင်းရဲကိုတပည့်တော်တို့တွေ့ရမှာလားဆိုတွေ့ရမှာပဲ။မတွေ့အောင်ဘယ်နဲ့လုပ်မှာလဲ။မတွေ့အောင်ဘယ်နဲ့မှမလုပ်တတ်ဘူး။ဒီလိုပဲတွေ့ရမှာ။ဒီဘဝလည်းတွေ့ရမှာပဲရှိတော့ကလည်းတွေ့ခဲ့ပြီးနောင်လည်းတွေ့ရမှာပဲဒါဘသူကလာတာတော့ခင်ဗျာဒီဒီဒီအပြစ်ကြီးဟာဘသူကအကြောင်းခံလေဘသူကမအကြောင်းမခံဘူးဒီခန္ဓာ၅ပါးသိတတ်တဲ့ခန္ဓာ၅ပါးကိုမိမိကမပင်နိုင်လို့ဘာရောကွာငါဘူးလို့မဖြစ်နိုင်လို့မမြင်နိုင်လို့မမြင်နိုင်တာဘာလို့မမြင်နိုင်တယ်လဲဆိုရင်အဲ့ဒီအပေါင်းကြီးအစူကြီးကိုစိတ်၍စိတ်ပြီးမကြည့်တတ်ကြည့်တတ်တဲ့ညာမရှိလို့အဲမို့အပေါင်းအစူခွဲမရှုလျင်အပေါင်းခွဲပြီးမရှုလျင်တခုတည်းမြင်ငါဟုတ်ချင်းပြန်ပြန်ခွဲပြီးရှုလျင်အပြည့်မြင်ငါထင်ကင်းလို့ပြန်အပြည့်မြင်လို့ရှိရင်ငါထင်ကင်းပြီဒါကြောင့်ယနေ့ဟောကြရမယ်သမသနာညာမှာအဲ့ဒီသုံးမြလက္ခဏာသုံးသရသမသနာညာဆိုတဲ့အရာအတိုင်းယုတ်နေစယုတ်လည်းပဲလို့ခွဲကြည့်ရမှာခုနကတော့ခွဲတဲ့ဒီဘောယူပံနေစခရတိနယူပံအနေစခရတိနဒုက္ခံဘယတိနအနတ္တံအပ္ပရကတိအနတ္တအပ္ပရကတိနထိုသာအဲ့ဒါခွဲတာပဲယုတ်တိပြည့်၍အနိစ္စယုတ်တိပြည့်၍ကြောက်စရာကောင်းဝေးဒုက္ခယုတ်တိငာမုံ၍အနတ္တဝေဒနာသညာသင်္ခါရအတူတူပဲဝိညာဉ်ဝိညာဏအနိစ္စခယတိနာဒုက္ခံဘယတိနာအနတ္တအပ္ပရကတိနာလက္ခဏာ၃ပါးဆိုတာသူ့ပဲဝိညာဉ်ဒီဝိညာဉ်ကြီးပြည့်၍ကုံ၍ကုံသားနဲ့ပြက်သားနဲ့အတူတူပဲကုံသွားသည်ပြက်သွားသည်ပျောက်သွားသည်မရှိသွားသည်အနစ်ဆိုင်သွားသည်သဘောတူတူပဲပြည့်၍ကုံဝင်သွားသောကြောင့်အနစ်ဆာဒီပြည့်ချင်းကုံချင်းအတွေ့ကြောက်เสียကောင်းသောကြောင့်ဒုက္ခငါမှုသောကြောင့်အနတ္တအဲ့ဒီလိုလက္ခဏာ၃ပါးခြားပြီးတကားလားခွဲခြားပြီးတကလားကြည်ရတဲ့ညာကိုသမသနာညာသုံးမြလက္ခဏာသုံးတရသမသနာညာသုံးမြလက္ခဏာသုံးတရ
တဲ့ဒီတိုင်းပဲဝေဒနာလည်းဒီတိုင်းပဲသိညာလည်းဒီတိုင်းပဲသင်္ခါရလည်းဒီတိုင်းပဲဝိညာဉ်လည်းဒီတိုင်းပဲသုပ္ပယလက္ခဏာနဲ့ကြီးပဲအဲ့ဒီတော့လက္ခဏာကြီးသုံးပါလက္ခဏာကြီးသုံးပါဆိုတော့ခုပြောတဲ့တရားသုံးပါပဲအနိစ္စံခယထေနာဒုက္ခံဘယထေနာအနတ္တအတ္တရကထေနာသရဝဘုဟုနောမြတ်စွာဘုရားဟောတာကသရဝသည်ပြတ်တတ်သောကြောင့်ဒိဋ္ဌသရဝသည်ဆင်းသောကြောင့်ဒုက္ခသရဝသည်ငါဘူးသောကြောင့်အနတ္တလို့ဟောတာမဟုတ်ဘူးတရားဟောတာသို့သောတရားတွေကလည်းပဲတကွေးတရားစီနေတာမဟုတ်စုပေါင်းနေကြတာတကွေးတရားစီနေရင်ကြည့်လို့လွယ်တာပေါ့တကွေးတရားစီနေရင်ကြည့်လို့လွယ်တာပေါ့ကြည့်လို့မလွယ်တာကတကွေးတရားစီမဟုတ်စုပေါင်းနေရအင်မတန်ညာထက်တဲ့ပုဂ္ဂိုလ်ပါဒီအစုတဲကဟာနင်းဘသူပဲနင်းဘသူပဲလို့အဲ့ဒါလို့ပေါ်လာပေါ်ကြည့်တယ်ဒါအင်တန်ညာထက်တဲ့ပုဂ္ဂိုလ်ဒီမှာဝိပဿနာဉာဏ်မြင်ရတဲ့ပုဂ္ဂိုလ်ဒီမှာအာမင်းဘသူပဲအာမင်းကဘသူပဲအဲ့ဒါလို့ကြည့်နိုင်ချုပ်နိုင်တာဟာအဲ့လိုကြည့်နိုင်မှာယူပံဝေဒနာတင်ညာသင်္ခါရဆိုတဲ့တရားတွေကိုအဲ့တော့ယုံအိသဟူပြခဲ့ယုံအိသဆိုတာအခုခွဲတဲ့အခွဲတဲ့မှာယုတ်ကိုခွဲပြီးကြည့်တာများစွာဖြင့်ခုနှစ်မျိုးတောင်ပြယုံအိသယုံအိသကိုခွဲပြီးရှုရံပြတာကခုနှစ်ပါးရှိသည်အာရဏိခိပဒီဘဝနဲ့ဒီဘဝခွဲကြည့်ဝယုတ်တဲ့ဖြင့်ကမအယွေဒီခွဲကြည့်ကာမဇယုတ်ဒီခွဲကြည့်စိတ်ဇယုတ်ဒီခွဲကြည့်ဥဒ္ဒဇယုတ်ဒီခွဲကြည့်အာဟာရဇယုတ်ဒီခွဲကြည့်ဓမ္မရာယုတ်ဒီခွဲကြည့်အဲ့ဒါယုတ်နေတာကိုစိတ်တရားယုတ်ဒီထင်းစားတဲ့ရှိသမျှတွေကတော့အများကြီးပေါ့သို့တော်မိမိတို့အားထုတ်တဲ့နည်းနဲ့ဆိုရင်တော့ဒီသိတ္တဇဥဒုဇအာဟာရဇအဲ့ဒါဒီခွဲရဓမ္မရာယုဆိုတာရှိဓမ္မရာယုဆိုတာဗာလဲဖျားဆိုတော့ဓမ္မရာယုဆိုတာကတော့သက်မရှိတဲ့ဟိုရည်မြည်သစ်ပင်တွေပြောတယ်ကိုသစ်ပင်လေးတစ်ခုကြည့်မယ်ဆိုရင်ဩသစ်ပင်လေးဟာအစတော့ကဒီသစ်ပင်လေးပေါက်လာတာတုန်းကကြည့်မယ်ဆိုရင်ညာလက်ကြည့်ရတာဒီသစ်ပင်လေးဟာသေးသေးလေးရဲ့အညွန်လေးနောက်တရနေ့လောက်ကြည့်လို့ဒီသေးသေးလေးကကြီးဖြစ်သွားပြီအယောင်ဆင်းလည်းပြောင်းသွားပြီပြီးတော့တော်တော်ကြာတော့ဈေးတွေကြီးလာပြီအယောင်ဆင်းလည်းပြောင်းသွားပြီအဲ့ဒါလို့ပြောင်းသွားတာဘယ်ရောက်သွားလဲဆိုတော့နောက်ဆုံးရင့်ရို့ဩကြီးသစ်ပင်ကြီးသွားပြီအရွက်ကလေးတစ်ခုဆိုတာတွေ့ဒီကလေးတူဟာအစာပေါက်လာတော့ကစိတ်ချင်းကလေးသီးသီးလေးနောက်တဖြည်းဖြည်းနဲ့ကြီးလာအဲ့ဒီစိတ်အစိမ့်ငင်ကြီးဖြစ်လာနောက်ကြတော့ကိုတလှစ်ပြေတော့ဒီသီးရွက်ဟာရင်နာကနေပြီးယွန်းပြီးတကလားညှိုးနွမ်းပြီးတကလား6ပြီးတော့အောက်ပြုတ်ကြအဲ့ဒီလိုသီးရွက်ကိုကြီးတဲ့အခါသီးရွက်တစ်ခက်ကလေးလေးပေါ့ကြီးတဲ့အခါမှာဩသူတို့လေးပဲဘယ်သူကမှမသိရသူတို့လည်းပဲမမင်းကြီးတရားကြီးအရှင်ပဲသူတို့တော့ဘယ်သူကမှမကြည့်ဘူးသူတို့ကလည်းသူတို့မသိဘူးသူတို့ကလည်းသိနိုင်တဲ့စိတ်သူတို့ထဲမရှိဘူးဒီသိနိုင်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တွေတောင်ဒီကပုဂ္ဂိုလ်တွေတောင်မှအတော်မမြင်နိုင်ကြတယ်ဒါဒီပုဂ္ဂိုလ်တွေဟာနေတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးသူတို့လူသားလေးဖြစ်သေးတယ်ပြီးတော့ကိုမြတ်စွာဘုရားဟောတဲ့တရားလည်းအမြင်လာနေတဲ့ပုဂ္ဂိုလ်တွေသင်ရင်စသာပါတော့ပါဒီတရားတွေပောက်ဖို့ရအနံခဲရင်းနေအဲ့ဒါကိုသိဝေသိခဲဆိုင်တော့အသက်မရှိတဲ့ဒီအဝိညာဏကတွေကိုပွားများတာကတော့အဲ့ဒါကဓမ္မရာယုတ်လို့ခေါ်တယ်အဲ့ဒါယုတ်အိသဒါကတော့သမဂုံပြတဲ့တရားပါဓမ္မရာယုတ်ဆိုတာလည်းမကြည့်လေအိသမရှိပါဘူးမိမိခန္ဓာရှုဖို့ရန်မိမိသာနာရှုဖို့ရန်သာလျှင်ဉာဏ်ရဲ့အလုပ်ပါသူမြတ်သာနာရှုဖို့ရန်ကတော့ဆင်းရဲရမ်းတာပါဆိုတာသူမြတ်သာနာမှာတော့ဆင်းရဲကိုယ်သာနာကတော့တကယ်မြောင်လို့ရလိမ့်အဲ့ဒီတကယ်မြောင်လို့တဲ့အခါမှာရုပ်တိုင်းမြတ်စွာဘုရားခုနှစ်မျိုးခွဲခွဲတယ်အဲ့ဒီခုနှစ်မျိုးခွဲခွဲတဲ့ရုပ်နိစ္စပါခုလူရင်းပြကြမယ်ဆိုရင်ရှင်ဘုရားနဲ့တော့ဘုရားလည်းဒါဒီအသီးတပ်ပေါ်တော့အကြီးလည်းပဲမြင်ပါပြီရှင်ဘုရားနဲ့တော့ဘုရားလည်းတစ်မျိုးစီ
ထမအရွယ်နဲ့ဒုတိယအရွယ်နဲ့တမျိုးစီဒုတိယအရွယ်နဲ့တတိယအရွယ်နဲ့တမျိုးစီရှင်းနေတဲ့ဒီနေ့လက်တခြားစီရှင်းတာနဲ့ဒီလာနဲ့တခြားစီအရင်ရနဲ့ခုရနဲ့လက်တခြားစီအဲ့ဒီလိုမနဲ့နဲ့နေနဲ့ညလက်တခြားစီအဲ့ဒါယုံနေစားပါပြတ်အဲ့ဒီကနေပြီးတော့ဘယ်ရောက်လာလဲဆိုရင်ရောဒီနေ့၃ပိုင်းပိုင်းတနေ့၃ခုခွဲ၃ပိုင်းပဲဆိုတာ၃ခုခွဲ၃ခုခွဲသမားဆိုတော့မနဲ့မနဲ့ယုံနဲ့နေယုံတခြားစီနေယုံနဲ့ညနေယုံတခြားစီညဥယံယုံနဲ့တန်ကောင်းယံယုံနဲ့တခြားစီတန်ကောင်းယံယုံနဲ့မိုးတော်ယံယုံနဲ့တခြားစီအဲ့ဒါလိုနေ၃ခုခွဲည၃ခုခွဲခွဲပြီးအဲ့ဒါဒီဆင်ញင်ပြီးရှေ့ကိုမိမိခန္ဓာကိုယ်ကြည့်တော့သာနတိအနိစ္စနဲ့အရိယပါထနဲ့ကြည်တော့လျောင်းထိုင်ရသွားလျောင်းထိုင်ရသွားဤလေးပါပိုင်းခြားရှုကြယုံအနိစ္စလျောင်းထိုင်ရသွားတဲ့ဤလေးပါဟာပိုင်းခြားပိုင်းခြားပြီးတကလားကြည်တဲ့ဒါယုံအနိစ္စပဲအဲ့တဲ့ယုံနဲ့ထိုင်တဲ့ယုံနဲ့ထိုင်တဲ့ယုံနဲ့ရတဲ့ယုံနဲ့ရတဲ့ယုံနဲ့သွားတဲ့ယုံနဲ့လျောင်းထိုင်ရသွားဤလေးပါပိုင်းခြားပိုင်းခြားပြီးသိကြယုံနေစာအဲ့ဒါဟာကလာပသမသနာဆိုတာဒါခေါ်တာကလာပဆိုတာလျောင်းတဲ့ယုံစုနဲ့ထိုင်တဲ့ယုံစုနဲ့ခွဲကြည့်တာအဲ့ဒါကလာပသမသနာထိုင်တဲ့ယုံစုနဲ့ရတဲ့ယုံစုနဲ့ခွဲကြည့်တာဒါကလာပသမသနာရတဲ့ယုံစုနဲ့သွားတဲ့ယုံစုနဲ့ခွဲကြည့်တာကလာဒါကလာပသမသာခြေတလန်းယုံစုနဲ့နောက်ခြေတလန်းယုံစုနဲ့ခွဲကြည့်တာကလာပသမသာကိုယ်တဲ့ယုံစုနဲ့ဆန်းတဲ့ယုံစုခွဲကြည့်တာကလာပသမသာအဲ့ဒါကလာပသမသာအခုထွက်လေဝင်လေကြည့်ပဲထွက်လေယုံစုနဲ့ဝင်လေယုံစုနဲ့ခွဲကြည့်တာကလာပသမသာအရင်ထွက်လေနဲ့နောက်ထွက်လေနဲ့ခွဲကြည့်တာကလာပသမသနာအရင်ဝင်လေနဲ့နောက်ဝင်လေနဲ့ခွဲကြည့်တာကလာပသမသနာဒီကလာပသမသနာခွဲရခြင်းကဘာလို့ဘာလို့ခွဲရလဲဘုရားဆိုတော့မခွဲလေရင်မခွဲလေရင်ဒီအစဉ်ကြီးကိုအပြည့်မမြင်သားနဲ့ငါးထင်းနေမယ်အပြည့်မမြင်ရင်ငါးထင်းနေမယ်တခြားမသွားဘူးငါးထင်းပါပဲငါးထင်းလို့ရှိလို့ရှိရင်ခန္ဓာကဒိဋ္ဌိဗန္ဒနာဗန္ဒာတိဆိုတဲ့ထည့်ရောက်သွားမှာပဲဒိဋ္ဌိယိုးနဲ့ချီနောင်တုတ်ဖွဲ့သွားတဲ့ထားတဲ့ပုဂ္ဂိုလ်ကြီးဟာသံသယသဘုဒ္ဓရာကြီးကဘယ်ခါမှမလွတ်ဘယ်ခါမှမကျွတ်ဘယ်ခါမှကျွတ်လို့ထွံ့မြောက်ခြင်းသို့မရောက်နိုင်တဲ့ကြောင်းအောက်ဘုခွဲကြည့်တာတော့ဆိုလို့ရှိရင်အော်ကလာပသမသနာညာခွဲကြည့်ဖို့ဟာဒါပဲပြောတာကိုဝိညာဉ်ဝေဒနာတို့သင်ညာတို့သင်္ခါရတို့ဝိညာဉ်တို့ပါလေဝေဒနာလည်းဒီသဘောပဲဝေဒနာလည်းသူလည်းကလာပသမသနာသွားပါဘူးဝေဒနာအနိစ္စံခယထေနဒုက္ခမယထေနအနတ္တအတ္တရကထေနဝေဒနာလည်းဒီလိုသွားပါဘူးဟိုငါခန္ဓာငါရဲ့ခန္ဓာကိုယ်တည်းမှီပြီးဖြစ်တဲ့ဝေဒနာဒီအနိစ္စံခယထေနဝေဒနာပေါ်ပြီးဒီနောက်ပြောက်သွားသောကြောင့်အနိစ္စဝေဒနာဒီမမြဲသောမမြဲ၍ကြောက်เสียကောင်းသောကြောင့်ဒုက္ခဝေဒနာဒီငါဘုံသောကြောင့်အနတ္တအဲ့ဒီလိုသွားပါယုံနဲ့နာခွဲပုံကတော့ဒါဒီနေရာမှာတဲမလို့တော့ဘူးကိုယ်ပြသာဖြစ်နေနာယုံနှစ်ပါးတော့ကိုယ်ပြသာဖြစ်နေပြီခွဲသွားတဲ့ပုဂ္ဂိုလ်ဟာတခါအဲ့ဒီယုံတခြားနာတခြားလို့မြင်တဲ့ပုဂ္ဂိုလ်ဟာတခါခုကလာပသမာသနာနဲ့စိတ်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 ခွဲခွဲကြည့်ရပြန်ရောအဲ့ဒါဒီကလာပသမသနာနဲ့ကြည့်တော့ဘယ်ကျိုးရလဲဖေ။ကလာပသမသနာနဲ့ကလာပသမသနာညာနဲ့ကြည့်နိုင်လို့ရှိရင်ဒီပုဂ္ဂိုလ်ဟာခွဲရှုလျင်ခွဲရရှုလျင်တခြားစီမြင်လျင်ငါထင်ပြောက်လေတခြားစီမြင်လို့ရှိငါထင်ပြောက်ပါပြီတဲ့တခြားစီမမြင်လို့ရှိငါထင်ပဲဖြစ်မှာပါပဲအဲ့ဒီအထင်ကြီးဟာရှင်တို့လည်းသူသိစေနေတာသီတို့လည်းသူသိစေတာ
ူသက်တာသုစာခုမျိုးမျိုးသောအကုသိုလ်တွေလွန်ကျူးကြတယ်လေသူအရင်ကသက်တာခုအကုသိုလ်တွေကိုငါထင်ထင်းတဲ့အတွက်ရဲရဲပြုတာငါမထင်တဲ့မထင်တဲ့ပုဂ္ဂိုလ်ကမပြုတ်ဘူးရဲရဲကြီးပြုတယ်မကြောက်မလန့်ပြုတယ်မတုံ့မဆုံပြုတယ်အဲ့ဒါကလာပသမသရညံယုတ်ကလာပသမသနံကလာပသမသနာနံမှာဟိုနံကိုပြတော့နာနိစ္စပြတဲ့ခါမှာလဲသူလေသာကျန်ကမလာသာခုနှစ်ပါးလာတယ်ကလာပယမကခဏိကပฏิပါတိဒိဋ္ဌိခွာတဏှာခွာမာနခွာလို့ခုနှစ်မျိုးတောင်ပြခွန်ဦးပြပေးတဲ့ဒီနေရာမှာတမျိုးပဲပြကလာပယုတ်ကလာပသာယုတ်တစုသိကြီးတယ်နံကလာပကလည်းနံတစုသိကြီးတယ်သာတိုင်းပြသမှာဆိုလို့ရှိရင်နံကလာပပြတော့ဒီနေရာမှာကလာပသမသနာရှုနည်းဆိုတာတခြားမရှိတော့ဘူးအခုယုတ်အိဆာကိုခြိလှမ်းဆန်းလိုက်တယ်ဥပမာဆိုပါတော့လျောင်းထိုင်ရသွားဣတိဘာပိုင်းခြားပြည့်ရယုံနိသအဲ့ဒီလိုပြခဲ့စီလန်းလန်းသွားစီလန်းလန်းသွားတဲ့စီလန်းမြကိုလည်းပိုင်းခြားပြည့်ရယုံနိသဒီလိုပဲပြကိုယ်ရင်းဆန်းရင်တပဘယ်နေရာကပေါ်လီကိုယ်ဆန်းဆိုတာလူတွေကသိနေတာကလက်နဲ့လက်မောင်းတာသိတာကိုခြေတော့ကိုယ်တာခြေတော့ဆန်းတာလည်းတူတူပါပဲလက်ကိုယ်တာလက်ဆန်းတာလည်းတူတူပါပဲဘေဟာကွေးကွေးတူတူပဲအစ်စ်ရှိတဲ့နေရာကိုကွေးလာရေခန္ဓာကိုယ်ကြီးကမှလည်းအစ်စ်ကလည်းတရားနဲ့ရှိစေရှိတယ်အဲ့ဒီကွေးတဲ့အခါမှာကွေးဆနှစ်ဖြာကွေးဆနှစ်ပါးလည်းပဲဒါယုတ်အိဋ္ဌာတရားကိုပိုင်ခြားသိကြပဲပိုင်ခြားသိရကိုနာအိဋ္ဌာပြောမလို့နာအိဋ္ဌာကိုသိသိချာချာနားထောင်မှနားလည်ပါယုတ်အိဋ္ဌာကလူဝင်ကြီးတွေပြောရတာနာနိစ္စကဒန်းကိုပဲသဘောပေါက်ဖို့တော်ခင်းရတယ်။နောက်ဘုပထမစာပြီးအာထုတဲ့ပုဂ္ဂိုလ်မှာယုတ်ကိုစာပြီးကြည့်ကြ။အဲ့ဒီနာအနိစ္စပါကလာပနာနိစ္စ။ကဲကလာပနာနိစ္စကဘယ်လိုလဲဖေ။ဥပမာဆိုပါဆိုရဲ။လျောင်းထိုင်ရသွားဣတိပါပိုင်းခြားရှုကြ။ယုတ်အနိစ္စလို့အဲ့တဲ့အရိယဘုရားနေပြီးတော့ရက်လိုက်ပြီရက်လိုက်တဲ့အခါမှာဟိုယုံနေစာတော့ကဒီရုပ်ချင်းရုပ်ကိုသူကဖွဲ့ပြီးကြီးပြီးသားပုဂ္ဂိုလ်ကိုမြင်ပြီးသားပုဂ္ဂိုလ်အဲ့ဒီမြင်ပြီးသားပုဂ္ဂိုလ်ဟာတခါအခုနာမတွဲပြီးကြည့်ရင်တော့ဘယ်လိုကြည့်ရလဲဒီထိုက်အဲ့တဲ့ရိယာပုဂ္ဂိုလ်ကနေပြီးရက်လိုက်ထိုင်လိုက်ဟိုထိုင်လိုက်တဲ့အခါမှာအယုတ်ဒီပျောက်အယုတ်ဒီနေစာနေစာနေစာအယုဒိနေစာပြီးတကလားထိုင်တဲ့ယုတ်ကြီးပေါ်လာအဲ့ဒီထိုင်တဲ့ယုတ်ကြီးပေါ်လာတဲ့အခါအဲ့တဲ့ယုတ်ဒီပျောက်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 သွားတာထိုင်တဲ့ယုတ်ကြီးအသစ်သစ်သစ်ဖြစ်လာတဲ့အခါမှာသိတဲ့စိတ်ရှိအဲ့ဒီသိတဲ့စိတ်ကိုကြည့်ရသူကတရားမရှိတော့ဘူးဒီကလာနံရဲ့အနိစ္စကတော့ဒီယုတ်အနိစ္စကိုကြည့်တဲ့စိတ်တွေကိုပဲ तू ကလိုက်ကြည့်တာဥပမာဆိုပါဆိုရင်ထင်ရှားအောင်ပြောမယ်ဆိုရင်အိဋ္ဌံရသောဣတိပါပိုင်းခြားရှုကြယုတ်အနိစ္စကိုစီလန်းလန်းသွားယုတ်တရားကိုပိုင်းခြားသိကြဒါယုတ်အနိစ္စကိုခြင်းဆန်ခြင်းကိုလည်းပိုင်းခြားသိကြယုတ်အနိစ္စအဲ့ဒါဆိုတဲ့အတိုင်းပေါ့လေအခုထွက်လီဝင်လီထွက်ဝင်လီများလည်းပဲထွက်ဝင်လီများကိုလည်းပဲပိုင်းခြားသိကြယုတ်နေတာပဲထွက်ဝင်လီများကိုလည်းပိုင်းခြားသိကြယုတ်နေတာတွေ့ကြီးတို့သဘောတော်သိသိကြည့်စရာကကြည့်စရာဒီထွက်လီရှုရာသိစိတ်ပါ
ပြတ်တာကိုမြင်အောင်ကြည့်ထွက်လေထွက်လေကိုရှုတဲ့နေရာမှာအသိစိတ်ပါကိုပြတ်တာကိုမြင်အောင်ကြည့်ထွက်လေထွက်လေကိုအနိစ္စလိုရှုပြီးမြင်ပြီးသားအဲ့ဒီမြင်ပြီးသားထွက်လေရုပ်အနိစ္စကိုသိတဲ့စိတ်ကိုလည်းပြက်အောင်ကြည့်အပြက်ကိုကြည့်ရမယ်အဲ့တော့ဒီတရားကနာမရူပပိစေတဉာဏ်ကနာနဲ့ရုပ်ကလည်း꿰ပေးပြီးသားပြီးတော့ကလာယူပကလာဒီကလာပသမသနာကလည်းပဲရုပ်ဟူ၍အနိစ္စကိုမြင်ပြီးသားအဲ့ဒါကိုနာကိုခုအနိစ္စကိုပြတယ်ထွက်လေဝင်လေရှုရထွက်လေဝင်လေကိုဘာရှုတယ်ဖေရဆိုတော့ထွက်လေဝင်လေကိုထွက်လေအပြည့်ရှုရသိစိတ်ပါပြတ်တာကိုမြင်အောင်ကြည့်ဝင်လေအပြည့်ရှုရသိစိတ်ပါပြတ်တာကိုမြင်အောင်ကြည့်အဲ့ဒါဟာနာအနိစ္စကလာပနာအနိစ္စကိုပြတရားတော်ဒီနဲ့အချင်းချင်းပြောလို့ရှင်တော့ထွက်လေကိုဒီတပါတော့သိပြီဘယ်လိုသိလဲဆိုတော့ထွက်လေအပြက်ကိုကြည့်တဲ့အခါမှာလဲသူအပြက်ဒီအပြက်ကိုသိတဲ့စိတ်ပါသိတဲ့စိတ်ကိုမြင်တာဟာဒါနံကိုနံရဲ့အတိတ်စပြတာပဲသူလေတစုတစုကိုဝိညာဏအနိစ္စခရထိနာဝိညာဏဒုက္ခဘယထိနာဝိညာဏအနတ္တအတ္တရကထိနာဟာဒီပါသူပေါ့အောင်ကြည့်ရဝိသုဒ္ဓိမေရကထာမှာလာတဲ့ကလာပနာအိဋ္ဌာသဘေပြင်းနဲ့ပြောမယ်ဆိုရင်ဒီပုဂ္ဂိုလ်ဒီယုတ်နံလဲ꿰ပြီးသားပြီးတော့ယုတ်အပြက်ကိုလဲမြင်ပြီးသားပုဂ္ဂိုလ်ဒီဟာတခါနံတက်ကြည့်တဲ့နံကိုဆက်ပြီးကြည့်တဲ့အခါကျတော့ထွက်လေအပြက်ကိုရှုရာရှုတဲ့စိတ်ပါအပြက်ပါမြင်အောင်ရှုဝင်လေအပြက်ကိုရှုတဲ့အခါသိတဲ့စိတ်ပါအပြက်ပါမြင်အောင်ချူအဲ့ဒီဟာအဲ့ဒါအရင်ကပဲအဲ့ဒါလေးနားလေလို့ရှိကျန်တာလေးတစ်စင်းသွားထိုင်တာထွက်လေအပြက်ကိုရှုရသိစိတ်ပါအပြက်ပါမြင်အောင်ကြည့်ဝင်လေအပြက်ကိုရှုရသိတဲ့စိတ်ပါအပြက်ပါမြင်အောင်ကြည့်အဲ့ဒါဆိုရင်သဘောပေါက်ပြီအာသဘောပေါ်လို့ရှိရင်ဒီပြန်လျောင်းထိုင်ရသွားဤဒီပါပိုင်းခြားရှုရယုံအိဆာမှာလဲအဲ့ဒီယုံအိဆာကြည်တိုင်းကြည်တယ်ကြည်တဲ့စိတ်တွေပါတွေ့ကြည်တယ်အရင်တော့ကတော့ယုံကြည်သားသားကြည်တယ်ကြည်တဲ့စိတ်ပြစ်ထားခဲ့တယ်အခုမဟုတ်ဘူးကြည်တဲ့စိတ်ရောယုံရောနှစ်ခုသွားကြည့်အဲ့လိုကြည်တဲ့အခါကျတော့ယုံလံအိဆာကိုထုပ်ဖို့ကိုဟာပိုင်းခြားပြီးတကလားမြင်သဖြင့်တိတဲ့စိတ်ပင်မရှုလျင်ငါ့ဟုထင်မှဤတိတဲ့စိတ်ကိုမမြင်လင်းလဲငါထင်မှတာပဲအကုန်လုံးမှလည်းမသိရင်ဘာဖြစ်ဖြစ်ထင်မှတာပါပဲရုပ်မသိလဲငါထင်မှဤစိတ်ကိုမသိလဲငါထင်မှဤအဲ့ဒီငါထင်မှဖြောက်တဲ့နေရာမှာရုပ်အပေါ်ဖြောက်တာကလွေတယ်စိတ်အပေါ်ဖြောက်တာကပူပြီးတော့နက်တယ်ဘယ်ဟာဖြစ်ဖြစ်မသိလို့ရှိထင်မှားမှကြီးတယ်ပဲယုတ်မသိလဲယုတ်ငါထင်မှားမှပဲစိတ်မသိလဲစိတ်ငါထင်မှားမှပဲငါထင်မှားတော့ဘာဖြစ်တယ်လဲဖေဟာဆိုတော့ငါထင်မှားတော့သံမယရှိတာပေါ့ဒါကြောင့်မို့လို့ယုံောနံယောတတ္ထတ္ထဥပ္ပန္နနာမရူပဓမ္မာဣတိတရံကုဋ္ဌာသံအပတ္တဝါတတ္ထတ္ထေဝပပံတန်တိတန်ဒီအော်ဒီအော်ဒီဟုတ်တော်ဝတတကပါလီပက္ခိတာတိလာနီဝိယဝိနတာတသမအိသဒုက္ခအနတ္တာပမာလူပြန်ရင်တော့ထိုးထိုးအရိယဘုတ်၌ဖြစ်ရကုန်သောနာယုတ်တရားတို့သည်နောက်အရိယဘုတ်သို့မလိုက်မပါဘူး၍ထိုးထိုးအစု၌သာလျင်ပြည့်ကြပြောက်ကြကုညာသောကြောင့်ဘယ်လိုများပြည့်လဲပပံတန်တိတန်တိအော်ဒီအပိုင်ရင်ပိုင်အပြအစအစဒါဘာလို့ပြလဲဟိုမြန်ပြက်တာမြန်ပြက်တာကဒီကဆရာမှာမြန်ပြက်ဆိုတာကတော့ဒါကလမ်းဆုံးလို့နေပြီဒါကဟိုဘက်သွားလို့နေပြီ
ဝိပဿနာစတဲ့အခါမှာဝိပဿနာအားထုတ်တဲ့ပုဂ္ဂိုလ်တွေအစမှအဲ့ဒါဟာကလာပကစပြီးတကလားကြည့်ရမြဲပဲအစဉ်ကအစဉ်မှာပဲဒိဋ္ဌိဒီလိုဆိုကြည့်တဲ့အခါကျတော့ရှင်ရုပ်ဖြစ်စဉ်တွင်အပိုင်းပိုင်းမြင်အပိုင်းပိုင်းပင်အပြအပြပင်အစစပင်ဉာဏ်နဲ့မြင်အောင်ကြည့်နာမ်ဖြစ်စဉ်တွင်အပိုင်းအပိုင်းပင်အပြအပြပင်အစစပင်ဉာဏ်နဲ့မြင်အောင်ကြည့်ဒီလိုဆိုဉာဏ်နဲ့မြင်အောင်ကြည့်တော့ပမသနာအဲ့ဒါဝိညာဏအနိစ္စခယထေနာဒုက္ခံဘယထေနာအနတ္တအတ္တရကထေနာအယတခုကိုအဓိပ္ပာယ်ပြောလိုက်လို့ရှိအကုန်လုံးတော့မတတ်နိုင်ဘူးတခုပြောပါအခုတခုပြောနေပါမကောလို့ထွက်လေအပြက်ကိုရှူရသိစိတ်ပါပြက်တာကိုမြင်အောင်ကြည့်ဝင်လီအပြက်ကိုရှူရသိတဲ့စိတ်ပါအပြက်ကိုသာအပြက်ပါမြင်အောင်ကြည့်အဲ့ဒါလို့မြင်လာလို့ရှိရင်ဘာမြင်အနိစ္စမြင်ပါပြီဝိညာဉ်အနိစ္စဘာမသနာရာဉာဏ်နဲ့မြင်ပါပြီဘာမသနာညာဆိုတာအစုတွေကိုဖွဲ့ပြတာပဲမင်းတို့စုနေတာမင်းတို့ဆက်နေတာတွေဟာငါအပားငါရေလို့အထင်ပါတယ်ငါထင်မှားသည့်အတွက်မကောင်းတာတွေရောကောင်းတာတွေရောဟာကံဒီဟာဒီအပားငါထင်မှားပေါ်ပါအချီတည်ပြီးတကလားလုတ်ကြကုန်ဤဒါကြောင့်မို့လို့ဒီထင်မှားကြီးပြောအောင်ဟိုဝိပဿနာနဲ့ကြည့်တော့ဘယ်နဲ့ကြည့်မလဲလေအိသေးခါနဲ့ဖြစ်ရကုန်သောဒါတော့အသေးစိတ်တော့ခဏပြခဲ့ပြီပေါင်းပြောလိုက်လို့ရှိရင်အိသောခါနဲ့ဖြစ်ရကုန်သောယုံနံတရားတို့သည်တခုစလုံးသွားတော့ဒါနန်းလည်းပါသွားပြီယုံလည်းပါသွားအိသောခာ၌ဖြစ်ကြကုန်သောယုံနံတရားတို့သည်ထိုင်သောခါသို့မလိုက်မပါဘူး၍ထိုအိသောခာ၌ပင်လည်းထိုချုပ်ပြောက်ကြလေသောကြောင့်ရောက်သည်စေဆင်းရဲလေသောကြောင့်ဒုက္ခဆုပြောက်သည်ကနိဗ္ဗာန်နှင့်တို့ရမကြအနတ္တအနတ္တဝိညာဏအနိစ္စံခယထေနဒုက္ခံဘယထေနအနတ္တအတ္တရကထေနသိဝိညာဉ်သည်ဖြစ်ပြီးသည့်နောက်ပြောက်ကြလေသောကြောင့်အနိစ္စအနိစ္စအနိစ္စအဲ့ဒါဟာဟိုခုနကဆိုတဲ့ဗမာစကားတွေဟာဟုတ်အနိစ္စံခယထေနဒုက္ခံဘယထေနအနတ္တံအတ္တရကထေနဆိုတဲ့ပုဂ္ဂိုလ်အတိုင်းဆရာတော်ဘုရားကြီးတွေရည်သားထားတဲ့အကြောင်းကိုတရားနာတဲ့ပုဂ္ဂိုလ်တွေရှင်းပြီးတော့သိဖို့ရပြတာ။ဟောဒါကြောင့်မို့လို့အနိစ္စံခယထေနရဲ့အနဲ့ဒုက္ခံဘယထေနရဲ့အနဲ့အနတ္တံအတ္တရကထေနရဲ့အနဲ့ပဲဒီဝိညာဉ်ဟာကုံသောကြောင့်အနိစ္စကြောက်စရာကောင်းသောကြောင့်ဒုက္ခ။ဘာကြောက်စရာကောင်းလဲ။ကြောက်စရာကောင်းတာဒီနေရာမှာသူတို့တောင်ရုပ်စရာကောင်းတာမဟုတ်ဘူး။မမြင်တာကြောက်စရာကောင်း။ရိုက်လို့တက်လို့ကြားမကြားမှာလို့ယောဂါဖြစ်လို့ကြောက်စရာမဟုတ်ဘူး။ तू မမြင်နေတာကိုပဲကြောက်စရာကြီး။မမြင်နေတာကြီးကိုပင်လည်းရင်ကြောက်ကြောက်လောက်စရာကြီး။အခုပြေအခုပြေအခုဒါကယုံနေရောပြီးသွားတဲ့ဝိညာဉ်ပေါ့အခုမြင်သည်ဝိညာဉ်သည်အတူတူပဲအနိစ္စံခယထေနဒုက္ခံဘယထေနအနတ္တံအတ္တရကထေနသွားပါပဲကြားသည်စိတ်လည်းဒီတိုင်းသွားပါပဲအနိစ္စံခယထေနသကုဝိညာဏအနိစ္စံခယထေနဒုက္ခံဘယထေနအနတ္တံအတ္တရကထေနသောတဝိညာဏအနိစ္စံခယထေနဒုက္ခံဘယထေနအနတ္တံအတ္တရကထေနက
ခန္ဓာဝိညာဏအနိစ္စံခရတိနာဒုက္ခံပယတိနာအတ္တအတ္တရကတိနာသိဝဝိညာဏအနိစ္စံခရတိနာဒုက္ခံပယတိနာအတ္တအတ္တရကတိနာမနောဝိညာဏအနိစ္စံခရတိနာဒုက္ခံပယတိနာအတ္တအတ္တရကတိနာအိုးငါကတော့ငါထင်ပြီးတကားလားဟိုကြည့်ဒီကြည့်တဲ့ကောင်းလိုက်တာကောင်းလိုက်တာဆိုတဲ့အမြင်ဟာတရားတော်နဲ့ဆိုရင်တကယ်ကြောက်စရာကြီးပါလားငါကကြားရတဲ့ဥစ္စာကောင်းလိုက်တာကောင်းလိုက်တာဆိုတဲ့ဒီကြားပြီးစီဟာအနိစ္စံခရထေနာကြီးဒုက္ခဘယထေနာကြီးအနတ္တအပါရကထေနာကြီးပါလားခန္ဓာဝိညာဉ်နဲ့ဒီတိုင်းဇိဝဝိညာဉ်နဲ့ဒီတိုင်းကာယဝိညာဉ်နဲ့ဒီတိုင်းမနောဝိညာဉ်နဲ့ဒီတိုင်းအဲ့ဒီလိုပိုင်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 ပြီးဤနိုင်ရပြီဆိုလို့ရှိရင်ဒီဘဝနောက်ဘဝကိုမဆူထားပါနဲ့တော့ယခုတနေ့တွေနဲ့ပြင်လျင်ဟောအပိုင်ပိုင်နေပါလားဟာအပြတ်ပြတ်ဒီပါလားဟာအစအစဒီပါလာဟလို့ဤကဲ့သို့မြင်လာဝိညာဉ်ဖြစ်စဉ်တွင်အပိုင်းပိုင်းပင်အပြအပြပင်ထင်အောင်မြင်အောင်ကြည့်တိုင်လျင်အင်တန်ကောင်းပြီဝိညာဉ်မျက်စိမြင်သည့်စိတ်တွင်မြင်သည့်စိတ်အစဉ်တွင်အပိုင်းပိုင်းမြင်အပြအပြမြင်အစအစမြင်အစအစပင်မြင်အောင်ထင်အောင်ကြည့်ဒီကြတော့ဥပဒနာရောက်ပြီသီတိဆရာရောက်ပြီဒီလိုဉာဏ်ရောက်တဲ့ပုဂ္ဂိုလ်ကတော့ဇွဲကောင်းကောင်းနဲ့သာမဲကြည့်လိုက်လို့ရှိရင်ရွှေနန်းတော်ကြီးနဲ့တန်ဒီစီရွှေနန်းတော်ဆိုတာနိဗ္ဗာန်ပေါ့ဤကဲ့သို့သိမြင်ပြီးဒီကလာလာကြခဲ့လို့ရှိရင်ဒီဥစ္စာပါမသနာဉာဏ်အမြင်ပါသမသနာဉာဏ်အမြင်ရောက်လာတဲ့ပုဂ္ဂိုလ်ဟာဗာဒအမှားကွာနိုင်ပါသည်အတ္တအဲ့ဒီအတ္တအမှားပြောက်နိုင်တာဟာဒီဉာဏ်ကစပြောက်တာပဲဒီဉာဏ်ကစအပြီးပြောက်ကြတာဒီလိုတဏှိတည်းတိုင်ပြောက်နေမှာတော့ဟိုဘဝနဲ့ဒီဘဝဘယ်ငါရဲလို့ပဲထင်တယ်မှာဟိုဘဝကဒီဘဝငါလာခဲ့တယ်လို့မထင်ဘူးဒီဘဝကနောက်ဘဝငါသွားလိမ့်မယ်လည်းမထင်ဘူးယုံနာစင်နေတာမြင်တော့တာပဲဤကဲ့သို့မြင်လာတဲ့ပုဂ္ဂိုလ်ဟာဘာပါသနာဉာဏ်အမြင်ပေါက်ပါပြီအနိစ္စအနိစ္စသိရင်တော့မပေါက်တဲ့ပုဂ္ဂိုလ်တွေအပြစ်တွေမမြင်တာတွေအမြင်ထင်တဲ့ပုဂ္ဂိုလ်တွေအင်းဒါတွေချမ်းသာထင်တဲ့ပုဂ္ဂိုလ်တွေအနတ္တတွေကိုအတ္တထင်တဲ့ပုဂ္ဂိုလ်တွေကိုဘိက္ခူချလားသမီးတို့အနိစ္စမမြင်ခြင်းအမှန်ယုံနံတရားတို့၌နိစ္စသင်္ကေတောမြင်သောငါဟုမြင်သောငါပဲဟုဆွေယူကြကုန်၏မြင်တဲ့တရားတွေမြင်တဲ့ငါဟုဆွေယူကြကုန်၏ဒုက္ခဆင်းရဲခြင်းအပံယုံနေတဲ့တရား၌လေဒုက္ခသင်္ကေတချမ်းသာသောငါပဲဟုသွေးယူကြကုန်၏အနတ္တနိစ္စအစိုးမရအလိုမလိုက်မိမိစိတ်အကြိုက်တိုင်းမဖြစ်အနှစ်မရှိမပိုင်သည့်အနတ္တတရားယုံနာများ၌လေအတ္တဒီငါဤကိုငါဟာငါဥစ္စာစစ်ငါဥစ္စာစစ်ပင်ဟုအထင်ကြီးကတော်ယူကြလေကုန်၏ဒီကဲ့သို့ဆိုရတဲ့ပုဂ္ဂိုလ်တွေဟာဘယ်လိုများအကျစ်ကြီးပါသလဲဘိအတုဘိတဲ့ယွန်ရှာဆက်စုအတုဘအပုတ်ကောင်းကြီးထိုက်သူ့ဟာသင်ရင်တော့တင့်တယ်လှပါခင်မဲ့ဖွယ်သူ့ဘာဟုထင်မြင်ကြကုန်၏ဘိခွေယံလူမိသာရိတိဟတာအယူမအထထတို့ဖြင့်သိစေအကုံသောတတ္တာတရားမှမမြင်အမှားကိုအဖာမန်ထင်အကုံသောတရားတို့သည်ခိတ္တာစိတ်တဝိသင်္ကေနောဖောက်ပြန်မှားယွင်သောစိတ်အစင်သာဖြစ်ကြလေကုန်၏ခုဖြစ်နေတဲ့စိတ်ကြီးဟာကောင်းစိတ်တစ်ခုမှမရှိဘူးတဲ့ကြောက်စရာကောင်းတဲ့အယူစိတ်တွေကြီးဖြစ်နေတာပဲအယူစိတ်တွေနန်းစိတ်တွေကြီးဖြစ်နေတာပဲတဲ့အဘာမသနာညာမမြင်တဲ့အပြစ်တွေပါဘိက္ခုယံတို့တေသနာထူသူတို့သည်
မာရမသတ္တဝါကိုသနာခြင်းကင်းသောသေမင်းယောဂယုတ်တာလောဘရည်ဒီဟူသောယောဂ၄စင်ဖွဲ့ချီကြက်တင်းသည့်ကြော်ဝင်းကြီးအတွက်၌သာရှင်ကုန်သည်ဖြစ်၏အာယောဂခေမီနောယောဂကွန်ရာအမှန်နိဗ္ဗာန်သို့မရောက်နိုင်ရလေကုန်တေထုသတ္တဝါတို့သည်ဇာတိပတ္တနာဂามီနောအိုခြင်းသိခြင်းတော့သို့သာလျှင်ဂစ္ဆံတိတရားမမြင်သဖြင့်အစင်မင်းရောက်ကြလေကုန်၏ဂစ္ဆံတိသိခြင်းတော့သို့သာလျှင်လိုက်ကြလေကုန်၏သံသရံသံသရဝတိတို့ကိသန်ဒီဘေဘဝမှကြာရှိစွာမတည်ကြပဲတပြောင်းနေပြောင်းရလေကုန်၏ကြလိုက်ရင်ရင်လိုက်ရင်သိလိုက်ရင်ရွှေ့လိုက်ရင်ဖြစ်လိုက်ရင်ဟိုလိုက်ရင်သိလိုက်ရင်ရွှေ့လိုက်ရင်ဒါပဲလေးခုဒီခုလေးခုတည်းနေပါပဲတဲ့ဒီပြင်ဘာမှအပိုးမရှိဘူးတဲ့ဒါဘာလို့လဲဆိုတော့ကိုအနိစ္စကိုအနိစ္စလို့ထင်ရတဲ့ပုံကိုယ်ကြီးဒုက္ခကိုဒုက္ခလို့ထင်ရတဲ့ပုဂ္ဂိုလ်တွေအနတ္တကိုအတ္တလို့ထင်ရတဲ့ပုဂ္ဂိုလ်တွေဟာဒီလိုပဲဖြစ်နေကြမှာပဲ။ဘာသာကြီးကကြောက်ပဲဖွေရ။ဒီသံဒီအလွန်အကဲဆင်းရဲသောအခြင်းသရဆင်းရဲသောအခြင်းသွားရတဲ့သံသရာဒီဟူသောခရီးကဲသာလျင်မပြမစဲထပ်တလေလင်ကျင်ညရလေကုန်ဤဘိက္ခူချက်သားချက်သမီးတို့ရရသာဘူတော်လောကသမိဥပိသန္တိပပင်္ဂရာတေအိမံဓမ္မပကတိတိဒုက္ခပသမဂါမိတံဘိက္ခူချက်သားချက်သမီးတို့ရရအကျင်ခါ၌ပပင်္ဂရာအဝိဇ္ဇာပေါင်းကိုခွင့်၍ဝိဇ္ဇာညာအယောင်လင်းကိုပြုတော်မူကြကုန်သောဗုဒ္ဓမြတ်စွာဘုရားတို့သည်ဥပိသန္တိပွင့်တော်မူကြကုန်၏တိဗုဒ္ဓထုံမြတ်စွာဘုရားတို့သည်ဒုက္ခပသမဂါမိတံဒုက္ခ၏ကုန်ရဖြစ်တဲ့နိဗ္ဗာန်ကိုရောက်ကြောင်းဖြစ်သောအိမံဓမ္မံဤလက္ခဏာ၏သုမမှန်ကန်သောအနိစ္စဒုက္ခနာတတရားကြီးကိုပကာသင်းဒီညာမင်းရှင်းအောင်ခင်းလင်းစွာဟောကြားတော်မူရလေကုန်၏ဘိက္ခူရန်တို့တေသာထုမြတ်စွာဘုရားတို့၏ဓမ္မံဟောမှန်သောတရားကိုသုတ်တဝါကံကောင်းထောက်မှရားနာကြရာကုန်သည်ဖြစ်၏သဗ္ဗညာအမှန်ကိုဒီညာရှိကြကုန်သောသူတို့သည်သစိတ်တံဖောက်ပြန်မှာဝင်ခြင်းမှကင်းသောမိမိစိတ်ကိုပစ္စလာတုံးရကြလေကုန်၏မမြင်တဲ့တရားတွေကိုမြင်တယ်မမြင်တယ်လို့မြင်တဲ့စိတ်ဟာကောင်းသောစိတ်ကိုကြကြတာပဲပမာရိဟိသမာရဏာမဟာမောအတိရှိကြကုန်သောတေထိုသူတော်ကောင်းတို့သည်သဗ္ဗဒုက္ခရှိသမျှအကုန်အလုံးစုံသောသံတရားဝတ်တွင်မှဆင်းခြင်းဟုသမျှတို့ကိုဥပိ္ပဇုံနောက်တပံပြန်ပြီးမရောက်ကြတော့ပဲကျော်လွန်သာဆုံးပောက်ပြီးတကလားနိဗ္ဗာန်ကိုမြတ်ပေါ့ပြုနိုင်ကြလေကုန်သတည်းဒီလိုသောသားဆင်းတို့ဖြင့်ဘာမသနာဉာဏ်အကျဉ်းပြ၍ပြီးပါပြီဒီကောင်းမှုဖို့တို့ကိုအမြဲ